ရွှေနံတော်ဆူရောက်ပြီးသုံးများတဲ့ပစ္စည်းတွေကိုတီထွင်ခဲ့ကြသူများအလုံးမဲ့မင်္ဂလာပါခင်ဗျာဘာမဆမ်းများ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ခုမှပြပြပြီးသွားမှာကတော့တချို့ဖန်တီတီထွင်သူတွေကအသုံးဝင်တဲ့ပစ္စည်းတွေကိုတီထွင်ခဲ့ကြပြီးအဲ့ဒီပစ္စည်းတွေကလုံးဝသုံးလို့များတဲ့ထိပါပဲရွှေနံတော်ဆူရောက်ပြီးတော့အိမ်သုံးပစ္စည်းတွေကိုရင်ကားနဲ့မတူတဲ့ဒီဇိုင်းတွေဖန်တီလိုက်တဲ့အခါလူတွေကအန်ရဖြစ်စေတဲ့အထိစိုးဝါးသွားခဲ့ပါလိမ့်ကျော်ဘလိုပစ္စည်းတွေများဖြစ်နေမလဲဆိုတာကျွန်တော်အတူတူကြည့်လိုက်ရအောင်ပါခင်ဗျာဒေဝနိုင်ငံချုံကေမာကတော့ယထာကိုလူနေတဲ့အဆောက်အဦကနေဖြတ်မောင်းတာကိုဗီဒီယိုထဲမှာတွေ့ရမှာပါဒီအဆောက်ကရင်ကလေးကရှိနေကြတာဖြစ်ပြီးအဆောက်ရဲ့သုံးလွှာမှရှိတဲ့အိတ်ခန်းတွေကိုဖောက်ထုတ်ပြီးတော့ဦးမင်လိုင်ကောင်းလောက်ကယထာလန်းလောက်တာပဲဖြစ်ပါလိမ့်အဲ့ဒီပညာရှင်ကဘလိုတွေးပြီးတော့စားလို့ခဲလဲဆိုတာစဉ်းစားလို့မရနိုင်အောင်ပါပဲယထာဘူတာကလည်းအဲ့အဆောက်အဦထဲမှာပဲရှိနေရပါအဲ့ဒီအဆောက်မှာနေထိုင်ကြတဲ့အပေါ်ဓာတ်တွေကလူတွေရောအောက်ထက်ကလူတွေတွေ့ပါယထာတန်စူညာကျေလောင်မှုနဲ့ယထာတကဖြတ်သွားတိုင်းလောက်ကမှုတွေကိုခံစားနေကြပြီးအိမ်ကန်းကားတွေကတော့အရန်ကိုဒေါသထွက်နေကြပါလိမ့်ပြီးတော့အဆောင်ထဲမှာယထာဘုရားဆောက်လုပ်ထားတာကအန်ဒီအလိုမဲများလာပါလိမ့်နောက်တစ်ခုကတော့အကျွေးစီးထဲမှာထိုင်လို့ရတဲ့ခုံတန်းရပါအနောက်နိုင်ငံတွေမှာအင်ဂျီယာမဲတွေအများပြည်သူနေရာတွေမှာရှိတဲ့ခုံတန်းရတွေပေါ်မှာအိတ်ကြပါလိမ့်တို့လိုမျိုးအိတ်ကြတဲ့အတွက်အများပြည်သူဖို့ထိုင်စရာမရှိတဲ့အတွက်အနောက်ဆက်ဖြစ်ကြပါလိမ့်ဒီပြနာကိုဖြည့်ရှင်းဖို့ညာကြီးရှင်တီထွင်သူတယောက်ကဗတ်ဆန်ထဲရတဲ့ထိုင်ကုန်ပြုတ်ခဲ့တာပါအဲ့ထံကွဲပုံစံကတခုံလုံးတန်ကြုံနေတဲ့ပြည့်နေနေပြီးအကျွေးစီးထဲလိုက်တဲ့အခါမှာအဲ့ဒီတန်ကြုံတွေကထိုင်ကုန်အောက်ကိုရောက်သွားကထိုင်လို့ရမှာဖြစ်ပါလိမ့်ဒီထိုင်ကုန်ကလူများဝေဖန်ခဲ့ကြစရာဖြစ်လာခဲ့ပါလိမ့်နောက်တစ်ခုကတော့အမေရိကန်နိုင်ငံဖီလာဒယ်ဖီးယားကမြေအောက်ယထာဘူတာတစ်ခုမှာထူးဆန်းတဲ့တန်ခုံတန်းရှည်တွေကိုတပတ်ချက်စီမှာပြန်ကားပြီးတော့အလင်းမှာတော့ပိန်လီကျင်းမြောင်းတဲ့ပုံစံမျိုးနဲ့ဖန်တီးထားပါလိမ့်ဒီထိုင်ကုန်ဒီထွင်ခဲ့တဲ့သူကတော့အင်ဂျီယာမဲတွေထိုင်ကုန်ပေါ်မှာမအိတ်နိုင်အောင်လို့ဖန်တီးခဲ့တာလို့ပြောပါလိမ့်ဒါပေမဲ့အဲ့ထိုင်ကုန်တွေကိုအင်ဂျီယာမဲတွေတင်မဟုတ်ပဲတခြားဘယ်သူကမှလည်းထိုင်လို့မရခဲ့တော့ပါဘူးအကြောင်းကတော့ထိုင်ကုန်ပေါ်ထိုင်လိုက်တာနဲ့ရှော့ကျသွားလို့ပါပဲနောက်တစ်ခုကတော့ရုရှားနိုင်ငံမှာခောက်ပြီးတော့တောခတ်ထားလို့ရတဲ့တစ်သားထိုင်ကုန်ဖန်တီးထားပါလိမ့်အဲ့ထိုင်ကုန်တွေကတော့ပန်းချံတွေနဲ့အများပြည်သူခိုးနားတဲ့နေရာတွေမှာထားထားပါလိမ့်နေဘက်မှာတော့ထိုင်ကုန်တွေကိုအသုံးပြုလို့ရပေမဲ့ညဘက်မှာတော့ခောက်ပြီးတော့တောခတ်ထားပါလိမ့်နောက်တစ်ခုကတော့ဘိုးတိုင်းအင်သာပါဒီဘိုးတိုင်းအင်သာကတာမန်အင်သာနဲ့မတူပဲအခန့်ဒေါင်ကျိုးတဲတွေမှာတက်ဆင်ထားတာပါဘိုးတိုင်းဒေါင်စုံတွေကိုအိမ်နံနဲ့ဖောက်ပြီးတော့တက်ဆင်ရတာပါဒါကြောင့်လို့ရေပိုင်လန်းကအိမ်နံကိုဖောက်သွဲထားတဲ့အတွက်ရေတွေများတဲ့ယိုစိတ်နေပြီးအိမ်သာကန်းကအရန်ကိုအန်ရများတယ်လို့ပညာရှင်တွေကပြောထားကြပါလိမ့်။အခုမြင်နေရတဲ့အိမ်သာသုံးဆက်ကူကတော့ဆက်ကူမဟုတ်ပဲစတီးအပြားကိုဆက်ကူပုံစံပြုတ်ထားတာပါ။တီထွင်သူဒါနဲ့ဘလို့များအသုံးပြုမယ်လို့တွေးထားလဲတော့မသိပါဘူး။နောက်ထပ်ရည်ကျင်းစရာကောင်းတဲ့အိမ်သာကတော့အိမ်သာသုံးဆက်ကူကိုဘိုးတိုင်းအိမ်သာရဲ့ခြေထောက်ကြားနေရာမှာတက်ဆင်ထားတာပါ။ဘိုးတိုင်းဖုံးကိုအပေါ်မတင်လိုက်တီရှူတွေကအိမ်သာကွက်ထဲကိုကြာသွားနိုင်လို့တစုံတစ်ယောက်ကအိမ်သာကိုအသုံးပြုနေချိန်မှာလည်းတီရှူလေးကိုပေးချန်သွားနိုင်ပါလိမ့်။အဲ့ဒီအိမ်သာကိုအသုံးပြုတဲ့သူတွေရှိလားဆိုတာစဉ်းစားကြပါဗျာ။နောက်ဆုံးတစ်ခုကတော့အရန်ကိုမြင်လို့နေတဲ့ ATM ဆက်တွေပါဗျာ။လူတရက်စားတဲ့ပုံမြင့်တယ်လို့ငွေထုတ်ချင်တယ်ဆိုရင်အဖော်တယောက်ကထန်းတင်ပေးမှငွေထုတ်လို့ရမှာပါ။တချို့လူတွေကတော့တုံးခုပြီးတော့ငွေထုတ်ကြပါလိမ့်။ဒီအောင်မျိုးမှာကျတော့အရန်ကိုနှိမ်လို့နေတဲ့ ATM ဆက်တွေရှိနေပါဗျာ။မြေပြင်ကနေ15လက်မလောက်ပဲမြင်လို့ငွေထုတ်မဲ့သူတွေကမြေကြီးပေါ်မှာထိုင်ချပြီးတော့ထုတ်ကြပါလိမ့်။ဆိုတော့ဒီတီထွင်ဖန်တီးမှုတွေကတော့သူများရဲ့နဲ့မတူပဲကွဲပြားတဲ့ဒီဇိုင်းတွေကိုဖန်တီးခဲ့တဲ့ရွှေညံတော်စူးရောက်လုံးလို့တည်သွားတဲ့ဖန်တီးသူတွေရဲ့လုံးဝကိုတုံးစားလို့မရတဲ့ဖန်တီးမှုတွေပါပဲခင်ဗျာ။ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ကျေးဇူးပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။